မင်္ဂလာပါရှင် PDB ပစနရဲ့မေလ29ရက်နေ့တတိယရေကိုတင်ဆက်ပေးပါတော့မယ်ရှင်။ကျမမီဆူဆူမှာပါ COVID-19 ကျုပ်ဆက်ကင်တွယ်ရေးစီမံချက်ထဲမှာအလောက်ကင်ဖန်တီးရေးကိုအထူးအလဲပေးသွားမယ်လို့ဒေါင်ဆန်းစုကြည်ကပြောကြားလိုက်ပါတယ်စီမံကိန်းချုပ်ရဲ့တင်တာခေါ်ယူခြင်းအတွက်ရက်သမှတ်ချက်ကတိုးတောင်းလုံးလို့ရင်းနှီးမြှုပ်နှံမှုအပိုင်းမှာခက်ခဲတွေဖြစ်ပေါ်နေပါတယ်ကိုဗစ် -19 ကာလအတွင်းရေထွက်ကုန်တင်ပို့မှုကဏ္ဍပေါ်ထိခိုက်မှုရှိပေမဲ့ရခိုင်ပင်လယ်နဲ့ထပ်ပုံမိုတင်ဖို့ထားနိုင်တယ်လို့သိရပါတယ်လက်ဖက်ရည်ဆိုင်နဲ့စားသောက်ဆိုင်တွေကိုကျန်းမာရေးလမ်းညွှန်ချက်တွေတိုင်းလိုက်နာမှုရှိရင်ပိတ်သိမ်းခိုင်းဖို့အထိအရေးယူဖို့ညွှန်ကြားထားပါတယ်ဆိုင်တွေကိုဘလိုပုံစံနဲ့စစ်ဆေးမှုတွေလုပ်နေတယ်လဲဆိုတာကိုတင်ဆက်ပေးဖို့ရှိနေပါတယ်ရှင်COVID-19 ရဲ့ကျိုးဆက်တွေကိုအောင်မြင်စွာကင်တွယ်ဆောင်ရွက်နိုင်ရေးစီမံချက်တွေထဲမှာအလောက်ကိုင်းဖန်တီးရေးကိုအထူးအလေးပေးတော့မယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကသူမရဲ့လူမှုကွန်ရက်ဆက်မျက်နှာမှာရေးသားထားပါတယ်။စီးပွားရေးလိုအပ်ချက်ကြောင့်ပြည်သူတွေတိုင်းနှပါတော်ပြီးအလုံလုံနေရတဲ့ခြေနေတွေကိုပြောင်းလဲချင်တယ်လို့သူမကရေးသားထားပါတယ်။ပြည်တွင်းမှာအလုံလုံလို့ရတဲ့ဝင်ငွေကပြည်ပမှာတွားရောက်အလုံလုံကင်ချင်းကရရှိလာတဲ့ဝင်ငွေကိုတော့ချက်ချင်းမီနိုင်မှာတော့မဟုတ်ပါဘူး။ဒါပေမဲ့ကိုယ်နိုင်ငံမှာနေပြီးနိုင်ငံပြန်လဲထူထောင်ရေးကာလမှာပါဝင်နိုင်တဲ့ခွေရေးကတန်ဖိုးကြီးမားတယ်လို့တောင်ဆန်းစုကြည်က Facebook စာမျက်နှာမှာရေးသားထားပါတယ်။နိုင်ငံတွင်းကိုပြန်လာသူတွေရဲ့ကျန်းမာရေးခရီးသွားရေးစတဲ့အစီအစဉ်တွေကိုချမှတ်ရခြင်းကကြီးမားတဲ့တာဝန်တစ်ခုဖြစ်ပေမဲ့အခက်အခဲကြုံတွေ့နေရချိန်မှာမိမိနိုင်ငံကိုအကူစိတ်နဲ့ပြန်လာတာကိုဂုဏ်ယူတယ်လို့လည်းဆိုထားပါတယ်။လက်ရှိမှာစင်ကာပူ၊မလေးရှား၊ကိုရီးယားစတဲ့ပြည်ပနိုင်ငံချို့မှာအခက်အခဲကြုံတွေ့နေရတဲ့နိုင်ငံသားတွေကိုတပ်ဆိုင်ရာတန်ယုံတွေနဲ့ချိတ်ဆက်ပြီးကယ်ဆယ်ရေးလေယာဉ်တွေနဲ့ခေါ်ယူမှုတွေရှိနေတယ်လို့ထိုင်းနိုင်ငံကလည်းဒုတိယအကြော့ပြန်လဲဝင်ရောက်လာဖို့စီရင်ပေးထားသူကလည်းတောင်ကနန်းဝန်းကျင်ထိရှိနေပါတယ်။ပြီးခဲ့တဲ့မေလ၁ရက်ကနေ22ရက်နေ့အထိထိုင်းနိုင်ငံမှာဝင်ရောက်လာသူဦးရေ800ကျော်ထိရှိနေတယ်လို့လည်းသိရပါဗျ။ပြည်အောင်စုဆိုရကဖော်ဆောင်စေလိုတဲ့စီမံကိန်းတွေကိုတင်တာခေါ်ယူမှုအတွက်တတ်မှတ်ချိန်တွေတော်တော်လွန်းတာကလုပ်ငန်းရှင်တွေကိုခက်ခဲဖြစ်ပေါ်စေပြီးရင်းနှီးမြှုပ်နှံမှုအပိုင်းမှာခက်ခဲဖြစ်ပေါ်မှုတွေရှိနေတယ်လို့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကပြောကြားလိုက်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကလျှက်စစ်နဲ့ဆွဲအင်ဝန်ကြီးဌာနကပြန်လည်ပြည့်ဖြုံမြဲဆွဲအင်စီမံကိန်းတွေဖော်ဆောင်မှုတွေပြုလုပ်ဖို့တင်တာခေါ်ယူမှုတစ်ခုပြုလုပ်ခဲ့ပါတယ်။တလတာတက်မှတ်ထားတဲ့လျှက်စစ်နဲ့ဆွဲအင်ဝန်ကြီးဌာနရဲ့တင်တာတက်မှတ်ချိန်ကတိုးတောင်းလွန်းတဲ့အတွက်ကြောင့်ရင်းနှီးမြှုပ်နှံသူတွေကိုအကျက်ရိုက်စေခဲ့ပါတယ်။ဒီလိုစီးမင်းတက်မှတ်ချက်တွေကပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှုပေါ်ထိခိုက်လာနိုင်မဲ့တက်ရောက်မှုရှိနိုင်လားဆိုတာကို BDB Business ကရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးသက်စင်လွင်ကိုအခုလိုပဲမေးမြန်းတင်ဆက်ပေးထားပါတယ်ရှင်။ကျွန်တော်တို့အခုလက်ရှိကြုံတွေ့နေရတဲ့ဒီရင်းနှီးမြှုပ်နှံမှုကြာတာတို့ရင်းနှီးမြှုပ်နှံမှုအခက်အခဲဖြစ်တာတို့ကနှစ်ပိုင်းရှိပါတယ်။တစ်ပိုင်းကကျွန်တော်တို့ Government နဲ့ဖြစ်တဲ့ကိစ္စတပိုင်းက investor ချင်းချင်းဖြစ်တဲ့ကိစ္စအဲ့တော့ investor ချင်းချင်းဖြစ်တဲ့ကိစ္စတော့ကျွန်တော်တို့ ਨੇ တိတ်မဆိုင်ပါဘူး share ခွဲတာတို့နောက်တစ်ခါအတွင်းထဲကဟိုရင်းနှီးမြှုပ်နှံမှုတိုးချဲ့မှာဟိုတိစိုးကသဘောမတူတာတို့ဒါတော့ကျွန်တော်တို့ ਨੇ တိတ်မဆိုင်ဘူးကျွန်တော်တို့အစိုးရ ਨੇ ဖြစ်တဲ့ဘိုင်းမှာတော့အစိုးရအတက်နိုင်ဆုံးလိုက်လံပြီးတော့မှဟို investor assistant committee ဆိုပြီးတော့မှဒုတိယညွှန်ကြားရေးမှူးချုပ်၄ဦးဆောင်ပြီးတော့ဖွဲ့စည်းထားတာရှိပါတယ်ထို့တူပဲကျွန်တော်တို့ဒီဟို investor grievance mechanism ကိုလည်းဒါကျွန်တော်တို့ကစတင်အကောင့်ထဲပို့လို့ပြင်ဆင်နေတာရှိပါတယ်အဲ့တော့ဒီဟာတွေကြောင့်ဒီရင်းနှီးမြှုပ်နှံသူအခက်အခဲဖြစ်မဲ့ဥစ္စာကိုကျွန်တော်တို့ကကူညီပေးလာနိုင်ပါတယ်အဲ့တော့ရင်းနှီးမြှုပ်နှံမှုမှာအခက်အခဲဖြစ်သလားမဖြစ်ဘူးလားဆိုတာတော့ဟိုလုံးဝကြီးတော့ပြောလို့တော့မရဘူးပေါ့ရှိတာတွေကတော့ရှိနေတာပဲပေါ့ကိုဗစ် -19 ကပ်ရောဂါဖြစ်ပွားနေတဲ့ကာလအတွင်းမှာထိခိုက်ခံစားရမှုကြုံတွေ့ခဲ့ရတဲ့လုပ်ငန်းတွေထဲမှာရထွက်ကုန်ပစ္စည်းတင်ပို့တဲ့ကဏ္ဍကလည်းအပါအဝင်ဖြစ်ခဲ့ပါတယ်ဒါကြောင့်ရွှေထွက်ကုန်ပစ္စည်းပို့ကုန်ကဏ္ဍအနေနဲ့တုတ်ဆိုင်သွားတဲ့အခြေအနေတွေဖြစ်ပေါ်ခဲ့ပါတယ်။
ทับไปแม่เนสกงจวยเย่ไปมาตัวแต่เคโลยักเห็นปานานเนธาปูมูติมปุลานายเนลุยมานังแงงาลงแงงเพื่อชกจวยมูอุเวนจังกะเปียวบาร์เดปูกงแกนลากาจันโนรูกาลาดูลีอาพิโนที่ไกดูลูพี่อะพี่มาบ่เนาะบาลุสโรจันยวายลามาเดียวบีมาโกเบนายดีพี่นี่ลงอ่ะเดียวเนสกงจวยย่อปูมังกงจวยย่อจันโนรูยีลงแงงปูกงปูลูไม่เอามันเช่นนี้กันนั่นนี่สุดที่ว่าจะรบเปียตัวละเนาะสีดีจ้าบีรอแค่แค่ดีเปียตัวละน้าวทุนนี้เรื่องมันเป็นแรงอะไรเลยไอเดียสีสาจ้าละเอายี่จงอะไรเลยเที่ยวบีเอาเวลามาหูไปไหมไอยอกาเชียงกบ่ายูเปียตัวอะไรก็จะรู้ตัวเลยไอสีกว่ากันตรงสายบีรออากงน้องแค่แค่พี่กูน้าวเนาะไอลูกแค่แค่พี่กูน้าวไอรอที่สีกว่าแกตบัวรอจันนรู้ว่าที่กูบีพี่นี่เองกันละมากูบีจังกูมาเข้าเข้าสิเดแต่ชาวเนี่ยนี่เข้าเข้าสิเดกูเลยบีดวินสิกว่าเท่ามากูบีทิ้งช่วงมือจังขี่ตัวราลูซาดเอาใส่ลงงานนี่ลูดันนี่เปลี่ยนตัวนี่ยิ่งด่าเรียสารีกูนู้ยาใส่ตัวเรียข้าจารอไอ้งาซาดูไม่นี่อะไรย่อวาระย่อวาระสิกว่ากาบีดวินสิกว่าเลยย่อวาระบีบาสิกว่าเลยย่อวาระเนาะย่อวาระไอ้อะไรนี่ท้าจงวาระตัวโตเลยจันรู้ว่าหูใส่มาบัวอุดานในประเด็นนี่กาลาคู่ยอดวาลุจิลุชิปูมาชีนีเนี่ยเราปูบิโรยองกองเลยไหมปูบิโรซีกว่ากับปูบิโรตูเดลาลีเบลูเทนเนี่ยทุกทีปีบาซีกว่าบ่เนาะปีบาซีกว่าเวลูอายังคิดนิดเดียวปูบิโรตาลีเบลูเทนเนี่ยไอ้เรากูเบกกาลาเรามาเราจันรู้ว่าที่ไอ้สัวเนี่ยเนี่ยตรงซ้ายตัวเราตัวพอสิถ้าเราออกมากูเบกกาลาเรามาออกมาท้ายหัวก็ต้องอันนี้บิโรปูรารู้กูดีเอบิลามาชิลามาเดียวบีอาที่ยังว่าเราดีเนื้อสักคนด้วยรีเปียงพูนเราเดียวบีคนด้วยมูเซกงตัวอีหลานยองอ่ะเปลี่ยนปู่ล่ะรู้สึกอ๋อไอ้ยิงงางาดิไอ้เนซะกงตัวอีหลานยองนี่อ่ะปู่ล่ะไม่ย่อเลยอะเปลี่ยนตู้รองตู้ดิดิเลยပြောมั้ยဆိုရင်ဒီတင်မောလိုင်းเนี่ยပြီးပါဈေးွက်ကြီးတွေကိုပို့တဲ့ဟာဒီဒါနည်းနည်းအတုံဆိုင်မှုဖြစ်သွားတာဒီไอ้เนซะပေါက်တွေอ่ะပို့တဲ့ဖမ်းတဲ့ငါးတွေသူတို့อ่ะဒီကိုဗစ်ကာလာထဲမှာသူတို့ရဲ့ data ကိုကြည့်မယ်ဆိုလို့ရှိရင်အရင်နဲ့တောင်သူတို့တိုးတဲ့အခြေအနေရှိပါတယ်ဟုတ်16ရက်နေ့ကစပြီးလဖက်ရည်ဆိုင်နဲ့စားတော့ဆိုင်တွေကိုကျဲမရဲနဲ့အောက်စားဝန်ကြီးဌာနကထုတ်ပြန်ထားတဲ့လက်ညွန်ချက်တွေတိုင်းလိုက်နာနိုင်မယ်ဆိုရင်ဖွင့်လှစ်ခွင့်ပြုထားပါတယ်။ဒါပေမဲ့ဆိုင်တချို့ကပဲစီကံတမတ်ချက်တွေနဲ့ညီဖွင့်လှစ်နိုင်တဲ့ကိုတွေ့နေရပြီးလမ်းဘေးကဆိုင်ငယ်တွေကတော့လိုက်နာဖို့အခက်အခဲရှိနေပါသေးတယ်။စီကံတိုင်းလိုက်နာမှုရှိပဲဆိုင်ဖွင့်မယ်ဆိုရင်ပိတ်တဲ့ရတဲ့အထိရေးယူဖို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကမှာကြားထားပါတယ်။စီကံတိုင်းလိုက်နာမှုရှိတဲ့ဆိုင်တွေကိုဘလို့တွေစစ်ဆေးနေပါတယ်လေအသိပညာပဲမှုအပိုင်းကိုဘလို့တွေလောက်ဆောင်နေတယ်လဲဆိုတော့ကိုတောင်းလာပါမြို့နယ်တိုင်းဒေသကြီးစွတ်တော်ကိုစလဲဦးမိုးမြင့်ကိုဖုန်းအင်တာဗျူးကတစေမေးမြန်းထားတော့ကိုအခုလိုပဲတင်ဆက်ပေးလိုက်ရပါတယ်ရှင်နည်းနည်းလေးလူချပြီးတော့ထိုင်ဖို့ပေါ့နောက်ပြီးတော့လည်းထိုင်တဲ့လူအားလုံးမက်စကာပါလေးတွေတတ်ထားကြဖို့ဒါလေးတွေတော့ဦးလိုတော့ပြောထားတယ်တချို့ဆိုင်လေးတွေကြတော့လိုက်နာတာရှိတယ်မလိုက်နာတာလေးတွေလည်းရှိတယ်မလိုက်နာတာဆိုင်ကတော့ဥရောပထမဆုံးကြီးတွင်ပြီးတော့ဆန်ရှင်နဲ့တွေ့ပြီးတော့ဒီလိုမျိုးကျမကြီးရလောက်ထားဖို့ကိုယ်စီလာတော့တဲ့စားသုံးသူတို့ကိုမက်စီလေးတွေကပ်တက်ဖို့ကိုနှိုးဆော်ပေးဖို့เนาะဒါလေးတွေတော့ဥရောကြီးပြောထားတယ်ဒီလိုမျိုးလေးတွေအော်စိန်ခေါ်မှုမျိုးလေးတွေကြတော့တချို့ကြတော့တွေ့ရပါတယ်အနေနဲ့များပါတချို့ကြတော့လည်းဥရောပြောတာကိုလေလေသာသာလိုက်နာပြီးတော့လေဒီလိုမျိုးပူပေါင်းဆောင်ရွက်တာရှိတယ်လို့တချို့ကြတော့လည်းခုနလိုပေါ့အကြောင်းပြချက်လေးတွေပေါ့ညီမရေဒါလောက်ရင်ဘသူကပတ်စံထုတ်ပြီးမှလဲလို့เนาะဒါမျိုးလေးတွေပေါ့ဒါမျိုးလေးတွေနဲ့စိန်ခေါ်မှုလေးတွေလည်းရှိပါတယ်ကိုလိုဒီကျမ်းမာကြီးကဆက်မှတ်ထားတဲ့စီမင်းကိုပဲဦးလိုကတော့ဒီလိုက်နာဖို့ပေါ့ဒါလည်းလိုက်နာခြင်းအပြင်ဒါကိုတိုင်နာမကကိုဆိုင်တဲ့လူဟိုဟာအတွက်ပါအကျိုးရှိတယ်ဆိုတဲ့အကြောင်းတော့နားလည်အောင်တော့ဦးလိုနည်းနည်းလေးရှင်းပြနားလေသဘောပေါက်အောင်တော့ရေရှိရှင်းပြရတာပေါ့เนาะဒါတချို့ကြတော့လည်းပေါက်သွားကြပါတယ်တချို့တော့လည်းเนาะဒါမျိုးတွေခုပြောမယ်ဆိုရင်တော့တချို့ကြီးဟိုဟာတော့ပဲရှိမယ်ညီမကြီးနားဆောင်တာကရာဂိုင်းလုံးခုဖြစ်တာတရားအပြည့်တော့မဖြစ်သေးဘူးဦးတို့တောင်းကြပါမှာเนา
โอ้คุณรอเดี๋ยวเช่าเช่ายาเลงน้องเอาไปชิวไหมดีเช่าเช่ามาดีลีเดียเราก็แล้วกันเนี่ยนักเรียนเราก็รอเนี่ยดีโอ้แล้วหนึ่งมือบอดีก็มีสี่กันเนี่ยคนเดียวก็ช่วยตัวเองโอ้ว่าผู้กับพี่รอนี่อาชาราดีน้องพี่รอที่นักกับว่ามาป่าเวเนี่ยดีวันเพื่อนในด่านเรื่อยๆอะไรด่านเรื่อยๆอู่รถก็ใช่ยาโอชอยมีเนี่ยตัวตัวพี่รอเช่นเนี่ยอู่รถก็ได้เนี่ยฟังเช่นเนี่ยน้าเลยตัวป้าองเนาะเช่นเนี่ยเปียนี่ว่าเลยโอเคสั่งอ่ะคุณเนี่ยสิแล้วว่าพอเด็กช่วยยาล่าจุดีเนี่ยงาท่าจะอะไรสั่งเราไปดีไซน์เราบารุสัตว์ว่ารู้สิงาท่าเราที่เดียวที่เราไม่ตัววิโรกโรว่าจะมาอีเนี่ยมันมีอุบาวตัววิโรฟังเวมาไปด่าเราบารุใจตัวรู้ตัวเลยสั่งเช่นตัวเลยนี่น่าบ้าไหมตัวรู้มีคนอีเลยเราตัวมาเลยตัวเลยนี่น่ามูลีดีจะส่งที่อะไรดีโควิดเนี่ยเนี่ยเท่าช้ากับวันนี้มาเนาะจ่ายอยู่เราโควิดน่าเลยเอาเนาะที่ไปเดทอยู่เลยรู้ว่าเราอุโรมาเราป่าจังเลยตัวเราเราแต่น้าเลยอ่างรู้เลยเช่นเดียบีเลยน้าจะข้าน้ำเลยจุดที่อาจจะจุดที่อาจจะน้ำเลยแต่ที่อาจจะก็น้าจำอยู่เรื่องลูกเราอยู่ในท่าว่าเลยน้องนี่มาปีที่มีพิษณุการเต็มสับไปเลยเด็ดตัวหนึ่งก็จิ้งจุกเขยจะได้ไปเด็ดเดียวชิ้นสีแดงก็จิ้งจุกที่มาเลยชิ้นนักสอนยาชีทาร์เรสิวายตัวหนึ่งเนี่ยก็เป็นนายที่ตัวหนึ่งก็ปีที่พิษณุเฟย์บอลสามีน้าปีที่พิษณุยูจูเนี่ยwww.pdbusiness.com.mw ဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ကိုရိုနာဗိုင်းရပ်ကပ်ဆိုးမှာအမြန်ဆုံးလွတ်မြောက်ပါစေကြောင်းဆုတောင်းပေးလိုက်ပါတယ်ရှင်။